ရဲငါရဲ့ချစ်ကမင်းရဲ့အတွက်တော့အလဟသတ်ဆုံးဖြတ်ပါချစ်သူမင်းတော့ငါစောင့်နေမယ်ရက်လာနှင်းပြေဖိုးလုံးကရင်းနှီးမှုတွေခုတော့အိမ်မဲ့မြင့်ချက်စီခဲ့ဆုံးမှုခင်ငါရင်ထဲမှာမင်းကိုခုတန်ချစ်သူကြောက်တော့ဒါရီကိုမြစ်ပြီးအောင်ငါဘယ်လိုနည်းနဲ့ဖွင့်ထားပြောပြပြန်လာသူချစ်သူမင်းအားယုံကြည်ခြင်းနဲ့ငါမဝိုးတော့ဆိုးရွားစွာလမ်းခွဲခဲ့တဲ့မင်းနဲ့ငါရဲ့ဖြစ်ရများတွေ့ရိုးသားစွာချစ်မြင်မိတဲ့ငါပေါ်မင်းရဲ့ရက်ဆက်ခြင်းတွေ့နောက်နောက်တွေတင်ချင်ရှိဘူးဘာကြောင့်မှငါပြမေးဘူးနောက်ဘွားကငါလေးကူးလဲဆောင်းလားနေမယ်ငါလေးယူမှုမင်းကြောက်တော့ချစ်မြင်မိကငါရဲ့အသက်ကိုကြိုက်လို့မင်းသက်မင်းမတ်မချစ်တဲ့ပြောကြ Aries ဘာကိုဆွဲလို့မြဲလျက်ငါတီးလို့မနေချင်ပါဘူးငါလိုချင်နေပြန်လာခုဘာရီကိုဘယ်လိုရှင်းရှင်းရင်းမှနေအောင်ပတ်ချင်ပါဘူးဒါရီကိုမင်းမသိရှိငါခံမဲ့ခုတီမြင့်ကြီးခင်ဗျာပါငါရင်ထဲမှာမင်းကိုမြဲလို့စွန့်ညီခုတီငါစိတ်မပုံလို့ကျွေနေငါရဲ့အခန့်ချငွတ်သက်တွေလဲမင်းရှိလို့ပျောက်ဆုံးနေတယ်မင်းရဲ့တန်းနေငါချနေစေစိတ်ထဲကပြောနေတယ်လို့ငါရဲ့စိတ်ထဲယုံကြည်မိခဲ့ငါဒီလိုစတောင်းပြီးမပြေဆုံးရတာဘာကြောင့်မလဲဒါရီငါတွေ့တော့စိတ်မောပြန်လာမပြောတကယ်တော့ချိန်တွေကိုနောက်ပြန်ဆုံးလို့ရခဲ့ရင်တော့ငါဟာပြောတော့မင်းသွားမပြောတဲ့ချိန်ကငါမစိတ်ကတားချင်နေခဲ့ပြင်ပေါ်ဘူးပြောနေရင်လည်းမင်းပြန်ပြောမယ်ပြင်ရရစ်တွေ့ဒါရီကိုသူ့လိုခွင့်လို့ဒီဝင်ငါခံစားရလို့ငါဆိုတော့မင်းတယောက်တော့မရှင်းပြရင်ကိုစစ်စားပါဘူးငါလိုချင်နေပြန်လာခုဘာရီကိုဘယ်လိုရှင်းရှင်းရင်းမနေဟာပတ်ချက်မှာဦး